깔끔한 너를 보라 뽕은 프리미어야 3-in-1 딱속 콧도 랭마 랭엄 You look 프리미어야 3-in-1 You 펑펑 비롯해 태태태 비롯 무이 비롯다 커피 수프리미어 다 찐어의 프리미어 3-in-1 커피 뭐야 고용지래 고의 커피 프리미어의 퀄리티 ဧနီယာ နိုင်ငံ တောင်ပိုင်းကမြို့တစ်ခုရဲ့ကို စစ်တပ်တကောင်ဝင်ရောက်ခဲ့တာကြောင့် တနင်္လာနေ့ကရဲတပ်ဖွဲ့နဲ့ တောရိုင်းတိရစ္ဆာန်ကာကွယ်စောင့်ရှောက်ရေးအဖွဲ့တို့ပူးပေါင်းပြီးမေးစည်းပေးဖမ်းဆီးခဲ့ရပါတယ် ခမ်မာတာနန်တတော်အနီးမှာ စစ်တပ်ကိုပထမဆုံးတွေ့ရှိခဲ့တာပါ အဲ့ဒီနောက်မှာ စစ်တပ်ဟာတဲလန်ဂါနာပြည်နယ် ရှက်နာကာမြို့ကိုရောက်လာပြီး လူနေအိမ်ထဲကိုပြေးဝင်သွားခဲ့တာဖြစ်တယ်လို့ တောရိုင်းတိရစ္ဆာန်ကာကွယ်စောင့်ရှောက်ရေးအဖွဲ့ကဆိုပါတယ် နေအိမ်ထဲကလူတွေကိုဘေးလွတ်ရာပြောင်းရွှေ့ပြီးနောက်မှာ တောရိုင်းကရစ်စံကာကွယ်စောင့်ရှောက်ရေးအဖွဲ့ကစစ်တပ်ကိုဖမ်းဆီးခဲ့တာပါ။ဒေသခံတွေကတော့အခင်းဖြစ်ပွားရာနေရာကိုလာရောက်ပြီးဓာတ်ပုံနဲ့ဗီဒီယိုတွေရိုက်ကူးခဲ့ကြပါတယ်။